Hey, now you what? Say, Bobby. Aduh, sang kami ni lah buat lah. Sini ni lah buat. Hah? Aku baca ni dia dah, ingat unyak nama tu ni. จริงๆยามาเจอแล้วมันทำได้ยากเลยอุ้ยเนี่ยน้องว่าเป็นเมียชิ้นเปล่าเลยจับไม่ได้มันทำได้ยากเลยอันนี้อ่ะไอ้บุกเจ้าอยู่ข้างหลังเปล่าเลยบุกบ้านไม่ได้อันนั้นเนี่ยกูกับกูกูมันทำได้เลยมันทำได้ตั้งมีที่สัตว์ตั้งมีที่มันทำได้ก็แต่อุบมาเปล่าบ่มันทำได้ก็บาดเจ็บได้กูกับกูอายุสั้นกูกับกูอายุสั้นตั้งมีปูอะไรเนี่ยตัวมันทำเนี่ยตัวมันก็ตัวดีตัวละชอบบ้างมาส่วนตัวไม่ตัวเราเปลี่ยนเลยไอ้มันท้อตัวเราเปลี่ยนตัวตัวละก็ชอบบ้างอะไรสักคู่ตัวละเมื่อสีบ้างตัวตาตัวละหน้าบ้างนักข่าวตัวละการหน้าตัวละบ้างนักข่าวบ้างพี่เสียจริงว่าตัวละพี่คู่บ้างกายตัวละมันโน้บ้างสีบ้างมันโน้ตัวละบ้างตัวดีมันน้อยตัวละมาตัวไปอายุนี่ละได้เลยไปอายุนี่ละได้เลยเออทำไมอายุนี่ละได้เลยตัวไอ้ทำไมอายุนี่ละได้จ้ามาตัวไอ้ละได้จ้าตัวมันเท่าเนี้ยรู้ไหมมันเท่าเนี้ยตัวก็มันเท่าไหนตัวมันชิมาไปละเนี้ยตัวยี่ดีละได้มาดิมันชิมาคุยพี่ตัวไอ้มาดิเออคุยไอ้ยี่บ่มาตัวเออเออมันชิอันนี้เปียจังพี่ตัวไอ้มาดิจังยี่บ่มาบ่ตัวเออตัวมันทองมันเล่นได้เนาะบาบอมเลยมันเลยมันทำไม่ได้เนาะบาเองมันมาบอกมันทองเล่นได้เนี่ยคุยเพื่อนตัวเองคุยบอมเองอะไรจะเพื่อนตัวเองจะเอาเองบอมเองตัวเออตัวเดี๋ยวเรียนมันน้อยตัวละก็ตัวบาเลยสุดตัวดีใจแต่ที่ยังอยู่ปนี่เนาะตัวมันทองเล่นรู้ไหมตัวบอกว่าที่กูยากอะไรสุดได้บาเลยมันที่กูทองเล่นรู้ไหมตัววัยบอกเลยถ้าว่าเราลูเออมันทำไรอย่างนี้เสียนี่เปล่าเลยทำไมอยู่นี่บ่ดิฮัลโหลมันจะเราเสียไปเลยรูดูคุยดูเจ้าหนูเพี้ยตัวอะไรบ่ฮัลโหลแล้วอุบมาเปล่ามันจะเรามันน้อยตัวอะไรเนี่ยดูไหมรูดูคุยดูเพี้ยตัวอะไรเราบ้านเนี่ยดูไหมอพ่อบ้านเนี่ยดูไหมรูดูคุยดูเพี้ยตัวอะไรทำไมอยู่เนี่ยดูมาเลยอายุลาได้มาตัวฮัลโหลอายุลาได้ยินตัวบ้านที่ไม่ได้ยินเสียอยู่ส่วนเปล่าเลยบ่อายุได้ยินมาเลยเสียดีบ่ได้อายุได้ยินมาเปล่ามาเลยฮัลโหลเออพอตรงเนี่ยปัจจัยทำไมยังบอกอะไรที่แบบนี้ไม่ได้อ่ะพอตรงกูปุ๊บเนี่ยสิอย่าพิจารณาฮัลโหลจำเนี่ยปัจจัยทำไมยังบอกอะไรที่ตัวทำไมยังจะตัวอันนี้มาพิจารณาไม่เนาะตัวบาดูได้ยังเออมันรู้ตัวแล้วนี่พี่จ๋อตัวไหนรู้ตัวสินค้าไหนรู้พิจารณาบ่ตัวตัวดีตายจะมีเยี่ยมมันเท่านี้เนาะตัวแบบนี้ไม่ได้เออไอ้เด็กปุ๊บเนี่ยน้องก็ได้สิทธิ์ตัวมันรู้ตัวมาบอกมาอู้เออตัวเสียเราเยอะบ้างมันเท่ามันเลยสุดที่กูขนาดงาบ้าเนี่ยปัจจัยเปลี่ยนมันเท่าตัวเปลี่ยนตัวขนาดงาบ้าเนี่ยปัจจัยเด็ดทำไมอยู่นี่ไปปองรู้สุดแล้วตัวนี่ไปอะไรตัวอยู่ที่อะไรนั่นที่อะไรขนาดงาบ้าเจ้าหนูไปทำสินทรัพย์ด้วยบ่ตัวถ้าเว้ยมันเท่ามาบ่แต่ไม่รู้เรียบ้างมันเท่าเลยสุดแล้วอาหุกิจจาดีกิจจาหุดูเจ้าเบี้ยดีลูเจ้าเบี้ยสุดแล้วอะไรเจ้าไปเลยตายจะมีเยี่ยวบ้างรู้จักเลยมันเท่าหน้าพี่เนี่ยตัวมันเท่าไรจ้าเนี่ยแบบพี่มันเลยสวัสดีมันทำเองเสียบาดีลาได้มาเลยรูรูคุยรูฮัลโหลเจ้าหนูลาบีก็ไม่เพี้ยเราด่ะแต่คุกุเราบาดีมันทำไรด่ะเนี่ยเสียบาดีบ่ลามาไปเลยบ่ลาอุด่ะบ่ลามาบ่ลาอีมันเอามาไปยิ่งดีบ่มาไปฮัลโหลคุยเพี้ยตัวเองคุยรูเพี้ยตัวเองรูยิ่งจ้วยฮัลโหลจ้วยเพี้ยตัวเองไปเลยจ้วยยิ่งบ่มาไปอันนี้เป็นกูว่าบาดีก็ผัวที่กูย้ายเลยฮะปัจจัยรูดีเลยเสียบาดีฮัลโหลสุรีมิวรีตาดมีรีฮัลโหลแต่เงี้ยยินดีฮัลโหลสาธิตเปล่าเอออะไรอยู่เป็นตัวมันเท่าเนี่ยเองบ่มันเท่าเนี่ยจะไอ้เรื่องเว้ยอายุบิวเนี่ยแล้วอายุบิวเนี่ยเองไอ้เรื่องลุยเนี่ยปัจจัยจะมาอายุนี่เว้ยปอเนี่ยเองตัวแบบนี้มั้งโลบาซิดูโดราซิดูฮัลล่ะพี่ยาละบุฮัลล่ะกูลูกแค่ลูกเจ้าเปลี่ยนตัวมีแบบนี้มั้งเออโดราซิดูพี่ตาบ่แต่เมื่อตัวไอ้มันที่กัดได้เนาะยาเลยมันมาเราเสียเราเยอะเราแล้วตัวที่กัดเช่ากูเปล่าบ่มันมากูลูกกูทาวาโรกูไปดูว่าเราบ้านลูกแค่เรื่องสัตว์ที่ยาได้ค่ะไอ้เนี่ยมาแต่ดีอะไรเนี่ยก็มาแต่มาอยู่ไม่รู้ตัวตีไรเนาะตัวลึกเด็ดเดียวฮัลโหลเออกูตัวแต่ดีอะไรตัวแต่เกี่ยวอะไรล่ะ
မဟုတ်ဘူးလေသူကဓမ္မယုံပေါ်လာဟုတ်လားအဲကိုဟုတ်လားဘယ်သူကတော့ဟုတ်လားဘယ်နေကဘယ်လိုပြောခဲ့တယ်ဆိုရင်အခုတတိယလိုက်တတိယလိုက်အခုတကယ်ပြောခံရလားမဟုတ်ဘူးအခုတကယ်ပြောခံရလားမဟုတ်ဘူးလေသူကဘာယုံနဲ့ပေါ်လာပဲလေဓမ္မယုံနေနဲ့ပေါ်လာသူအဲ့ဓမ္မယုံကိုဓမ္မယုံလို့တိလိုက်ရင်လေသူကလွတ်တယ်ဒါပေမဲ့လူရဲ့ဓမ္မယုံကိုဓမ္မယုံလို့မတိပဲနဲ့အခုပဲပြောခံရတယ်လို့ပါလေထင်တော့အဲ့မှာဒေါတာတွေဖြစ်လာဒီကဘုဒ္ဓကြောင့်တွေးလို့ရတွေးလိုက်တွေးတဲ့အချိန်မှာတွေ့ပါလေတကယ်ဖို့တုတ်လာမဟုတ်ဘူးပါပဲလေဓမ္မယုံပေါ်လာသူကဒီကငါသားပေါ်လာတာမဟုတ်ဘူးပါပေါ်လာလေဓမ္မယုံပေါ်လာဒါပေမဲ့ तू ကဘယ်လိုထင်လဲဟာငါသားပေါ်လာတယ်ဟာငါသားကြောင့်စဉ်းစားတယ်လို့ပါလေထင်နေတယ် तू အမှန်မှန်ငါသားကြောင့်စဉ်းစားတာမဟုတ်ဘူးဓမ္မယုံပေါ်လာဟုတ်လား तू အဲအဲ့လို तू ကနားမလဲဘူးနားမလဲတော့ तू ကအဲဆရာတော်ကြီးကတော့ဒါတွေကိုမတွေးနဲ့လို့ပဲပြောလိုက်တာဒါတွေကိုမစဉ်းစားနဲ့ဟုတ်လားခန္ဓာ၅ပါးအကြောင်းတကယ်စဉ်းစားလို့ရတယ်ဒါပေမဲ့စဉ်းစားတဲ့အခါမှာ तू ကဓမ္မယုံပေါ်တယ်လို့နားလည်ရမှာလူတွေကနားမလဲဘူးကြက်ကြောင်းစဉ်းစားရဲဆိုကြက်ပေါ်တယ်ထင်နေတာဝက်ကြောင်းစဉ်းစားရင်ပါလေဝက်ပေါ်တယ်လို့ထင်တာအမှန်မှန်ဝက်ကြောင်းစဉ်းစားရင်ဝက်တကယ်ပေါ်တာမဟုတ်ဘူးလေသူကပါလေကိုမြင်မှုခဲ့တဲ့ဝက်ရဲ့ပုံစံအရိပ်သူကဟုတ်လားဒါကြောင့်မို့သူကပန်းထောင်းလေဆိုအရိပ်ပေါ်တာသူကတကယ်တော့ဟုတ်လားပုံတန်အရိပ်ပဲပေါ်တာသူကတကယ်အစ်စ်ဝက်ကြီးပေါ်တာမဟုတ်ဘူးဖိုတော့ကြောင်းစဉ်းစားရင်ဖိုတော့ကြီးရောက်လာတာမဟုတ်ဘူးဖိုတော့အာယုံကြီးဝင်လာတာမဟုတ်ဘူးသူကပါလေဓမ္မယုံပေါ်လာတာဖိုတော့ကြီးကတကယ်ဘယ်လိုဝင်လို့ရပါအဲ့တော့သူကပြောချင်တာကတော့သူကဓမ္မယုံကိုဓမ္မယုံလို့တည်ရင်လေသူကအမှန်တည်တာပဲဒါပေမဲ့အဲ့လိုလူတွေကအမှန်မတည်တော့ဟာဟလာအရင်ကဖြစ်တာတွေအရင်ကဟာအရင်ကဖြစ်ပြီးတာတွေပြန်မပြောနဲ့ဘာနဲ့ဒီလိုပြောကြတာပေါ့ဟုတ်လားအမှန်မှန်တော့ရှုတတ်ရင်တော့သူကဓမ္မယုံပဲလို့ရှုတတ်ရင်သူကပြောလို့ရတယ်တွေးလို့ရတယ်သူကဒါပေမဲ့လူတွေကမရှုတတ်တော့ဟလာမတွေးနဲ့ဘာမှဟလာစင်ကြီးဆရာတွေမတွေးနဲ့လို့ပြောတာဒါမနေ့ကတော့ညရှင်းပြသေးတယ်သူကသူစင်ကြီးဆရာရှိတာမဟုတ်ဘူးဒီကစင်ကြီးဆရာပေါ်လာတာမဟုတ်ဘူးသူကဓမ္မယုံပေါ်လာတာအဲ့ဓမ္မယုံပေါ်လာတာမတိတော့ပါလေ။အာစိတ်ညစ်စရာပေါ်လာတယ်လို့သူကထင်လိုက်တယ်။အခုအဲ့နိုင်ငံရေးအကြောင်းတွေပဲဆိုပါစို့။ဦးစဉ်းစားလိုက်လေ။စဉ်းစားလိုက်ရင်သူကဘာပေါ်လာလဲ။ဓမ္မယုံပေါ်လာတာ။ဟုတ်လား။အာအဲ့ဟိုထားပါတော့ဟုတ်လား။ဘယ်နေရာမှာတော့စစ်ဖြစ်နေပြီစသည်ဖြစ်ပေါ်သူကစဉ်းစားလိုက်စဉ်းစားလိုက်ဘာပေါ်လာလဲ။ဓမ္မယုံပေါ်လာ။ဒါပေမဲ့သူကဓမ္မယုံပေါ်တယ်လို့မသိဘူးတကယ်ပဲ။ကိုယ်အယုံထဲမှာဟာလားစစ်တွေဖြစ်နေပြီထင်ပြီးတော့တန်းနေပြီးတော့တကယ်ကိုယ်ဓာတ်ရိုက်မြင်တာလည်းမဟုတ်ဘူးသူကဟုတ်လား။အဲဟိုဒါပါလို့ရုပ်ရှင်ဟိုဖုန်းကြီးတော်တွေကပုံတန်လေးတွေမြင်တာပဲပုံလေးတွေမြင်တာပဲအဲဒါပေမဲ့ကိုကတကယ်ပဲဟဟလာဖြစ်နေပြီလို့ထင်ပြီးတော့ဗာဖြစ်လေအာကြောက်လန့်မှုတွေစိုးရိမ်မှုတွေသူကစိတ်ညစ်စရာတွေလို့သူကပါလေဖြစ်သွားရောဟဟလာဟာအဲသူကဟိုပြောရင်ငါကတော့သူကတွေးလို့ရရပေါ့ဒါပေမဲ့တွေးတဲ့အခါမှာဗာလေဓမ္မယုံဖြစ်ပဲပေါ်တယ်လို့သူကနားလည်ရမှာဒါပေမဲ့လူတွေကဓမ္မယုံဖြစ်ပေါ်တယ်လို့ဗာလေမတိပဲနဲ့ဟုတ်လားငါသားကြောင်းတွေ့ငါသားပေါ်တယ်လို့ထင်တယ်ကြက်ကြောင်းတွေ့ရင်ကြက်ပေါ်တယ်လို့ထင်တယ်ဝက်ကြောင်းတွေ့ရင်ပါလေဝက်ပေါ်တယ်လို့ထင်တယ်ဆိုတော့ဆရာကြီးဥစ္စာတွေပြောလို့ပါဒီ OG တော့ဆိုတာနဲ့ပါလေခွေးခွေးပေါ်တယ်ဟုတ်လားခွေးဖြစ်တယ်ခွေးပေါ်တယ်လို့ထင်တယ်တကယ်ဒီ OG တော့ဆိုရင်ခွေးဖြစ်တာမဟုတ်ဘူးခွေးပေါ်တာမဟုတ်ဘူးဟုတ်လားနားပေါက်မှာဆိုရင်သူကအတံပဲပေါ်တာနားပေါက်မှာဆိုရင်ပါလေအတံပဲပေါ်တာဟုတ်လားအဲမနှောပေါက်မှာဆိုရင်တော့ခွေးအစ်စ်ပေါ်တာမဟုတ်ဘူးခွေးလို့ကမှတ်ထားတဲ့တင်ညာကြီးပေါ်သွားတာသူကအမှတ်တင်ညာကြီးဓမ္မယုံကြီးပေါ်လာတာတွားဒါပေမဲ့တွားဒီအမတ်တင်ညာပေါ်တယ်ဓမ္မယုံပေါ်တယ်လို့မတိပဲနဲ့တကယ်ခွေးပေါ်တယ်အဲ့တကယ်ခွေးဟာလာရောက်လာတယ်လို့ထင်တော့အဲ့ဒါပါလေဟိုပြောရင်တော့ဟိုဆွဲလန်းသွားတာပေါ့လေဒါရောမတွားတေကန်ကြီးကြရင်ဟာလာဟိုတလိမ့်ဆန်အကြောင်းနေပါရင်မပြောနဲ့ဟာလာအောက်ကြက်တန်ဝတ်တန်နေမလုံးကြနဲ့ဆိုတာတကယ်တော့ကြားလိုက်ပါပဲလေအတန်မဲ့တွားအတန်မဲ့လို့မှတ်တမ်းရတယ်ကြက်လိုပဲအော်ဝတ်လိုပဲအော်ကိုတေကန်ကြီးဘေးကလာအော်ဘာမှမဖြစ်ဘူးဒါပေမဲ့လူတွေကမမှတ်တတ်ဘူးလေမမတက်တော့ပါလေကြက်လို့អော်ရင်អော်ကြီးဥစ္စာဘာဖြစ်သွားရလဲအဲကြက်ကြက်ရောက်လာရဲ့လို့ထင်တာမမဘေးကကလေးကអော်တာဖြစ်နေမြင်မှာတကယ်ကြက်ကရောက်လာတာမဟုတ်ဘူးဒီကအတံပဲပေါ်တာဟာလာကြက်လည်းရောက်လာတာမဟုတ်ဘူးဒါပေမဲ့ကိုကអော်ကြီးဥစ္စာနဲ့ပါလေကြက်ရောက်လာပြီလို့ထင်တာမမနားဘောက်ကအတံပဲပေါ်တယ်မနှောဘောက်ရောက်ရင်လေသူကပါလေကြက်ပုံတံပဲပေါ်တာဟာလာကြက်ရဲ့ပုံတံပေါ်တာကိုကတကယ်ကြက်ကြီးလို့ပါလေထင်သွားတယ်သူကကြက်ရဲ့ပုံတံကိုကတကယ်ကြက်လို့ထင်သွားတယ်။အဖိုးတုတ်ဆိုလဲဖိုးတုတ်ရဲ့ကြွားပါလေပုံတန်ကြီးပေါ်လာတာ။ဟဲ့လားဓမ္မယုံနေနဲ့ပေါ်လာတာပေါ့။အဲအဲ့ဒါကိုပါလေဟာတကယ်ငါသားပဲလို့ထင်တော့အာပူပန်မှုတွေဆိုးရိမ်မှုတွေပါလေ။ဖြစ်တယ်ဟာဟိုတစ်ပတ်ကဆိုရင်ဟာအဲတယောက်ကဖုန်းဆက်လိုက်တယ်။ဟာအဲအဲဖိုးတုတ်နေရာမှာဟာလာထားပါတော့အဲတိုက်ပွဲဖြစ်တဲ့သဘောကျဆိုဟာချက်ချင်းပဲပူပြောဟာဖုန်းဆက်ပါဖုန်းဆက်ပါဖြစ်ကုန်ပေါ့။တကယ်နောက်ကဟိုမှာဘာမှဖြစ်တာမဟုတ်ဘူးကြွား။အဲသူကပျော်လိုက်တာနဲ့ကြားလိုက်အတန်ပဲ။ဒါပေမဲ့အဲမတော်တော်တော့မှပါလေ။သူကတွေးထင်တာတွေပေါ့ဓမ္မယုံနေအတွေးထင်နေပါလေပေါ်လာပေါ်လာတော့အဲ့ချိန်မှာသူကဓမ္မယုံလို့မတည်ဘူးဟာတကယ်ပဲပြင်မှာဖြစ်နေတယ်အောင်သူကပါလေခံစားတော့ဒါလည်းပူပန်တော့ကတွေပါလေအဲဖြစ်လာတော့ဟောသူက
တော့သူကဆရာကြီးကရတော့ဒါမှန်ဆောင်တရားမှာသူကပါလေတာရီတမီးရီအဲ့ဒီအာယုန်တွေကိုပါလေလာမတိုက်စေနဲ့ဆရာကြီးကတော့ပြောတာပေါ့ဟုတ်လားအဲတကယ်ပါလေအဲ့ဒါဘယ်အာယုန်တွေလာတိုက်ရမှာလဲဘယ်အာယုန်တွေလာတိုက်ရမှာလဲအဲ့ဒီအခုဒါတွေဒါတွေတမီးတွေဒါတွေနဲ့ပတ်သက်ပြီးတော့ဟဟာမှန်မထောင်နဲ့ဆိုတာဒါတွေနဲ့ပတ်သက်ပြီးတော့ပါလေမတွေးနဲ့မစဉ်းစားနဲ့လို့ပြောတာအဲ့တော့ဘာစဉ်းစားမှာလဲလို့မစဉ်းစားနဲ့အင်းလေမစဉ်းစားနဲ့သူကတော့ဟိုလေတင်စားပြီးတော့ပြောတာပါဒါမှန်ထောင်တရားဆိုတာဒါတွေတမီးတွေအကြောင်းမစဉ်းစားနဲ့မတွေးနဲ့ဘာအကြောင်းမတွေးရမှာလဲဟမ်မြန်ငိုက်နေတာဟုတ်အဲ့ဒီခန္ဓာ၅ပါးကြောင့်ယုံ nant ကြောင့်သူကပါလေတွေးရမယ်။ဥစ္စာလေဖိုးတုတ်ကိုတတိယရေဖိုးတုတ်ပေါ်တယ်ဆိုရင်သူကတကယ်တော့မှားသွားပြီလေတကယ်တော့မှန်မှန်ဖိုးတုတ်ပေါ်တယ်ဆိုရင်သူကမှားသွားပြီလေသူကဓမ္မယုံပေါ်တယ်ဆိုရင်သူကဓမ္မယုံဆိုတာကသူကနန္တရားသူကဒါသာယုံတရားနန္တရားလို့သူကဆင်ញင်လိုက်တာပဲဟုတ်လားဥပမာခြေထောက်ကနာတယ်သားဟုတ်လားရေခြေထောက်ကနာတယ်ဆိုရင်ဒါဘာဖြစ်လဲငါနာတယ်ဆိုရင်ဒါသူကပါလေဟိုပြန်တော့စသလေးပေါ့ဖိုးတုတ်လို့ယူလာဖြစ်သွားပြီအဲ့ဒါပုဂ္ဂိုလ်တတ္တဝါအနေနဲ့ယူလာဖြစ်သွားပြီလေပုဂ္ဂိုလ်တတ္တဝါအနေနဲ့ဖိုးတုတ်ကြောင်းတွေးလိုက်ရင်ဒါပါလေငါသားဟဟဟဲ့ဟဟပုဂ္ဂိုလ်တယောက်ဆိုတော့ဒါပါလေမှားသွားပြီအမှန်မှားပါလေဖိုးတုတ်ကြောင်းတွေးလိုက်ရင်ဘာပေါ်တာပဲလေဓမ္မယုံပေါ်တာပဲသူကပုဂ္ဂိုလ်တတ္တဝါပေါ်တာမဟုတ်ဘူးအမှကျက်ကြောင်းပြောလို့ကျက်ဟဟကျက်ကြောင်းစဉ်းစားလိုက်တယ်ဆိုရင်ပါလေတတ္တဝါပေါ်တာလားတတ္တဝါပေါ်တာမဟုတ်လေကျက်ဆိုတဲ့တတ္တဝါကြီးရောက်လာရတာမဟုတ်ဘူးလေဘာပေါ်လာရလဲဓမ္မယုံပေါ်လာတာလူတွေကအဲ့ဓမ္မယုံပေါ်တယ်လို့မသိဘူးသူကတတ္တဝါတွေပေါ်တယ်လို့ပဲထင်တယ်ဟိုကရုပ်ရှင်ကြည့်တယ်ဆိုရင်လည်းဒါပါလေသူကပုဂ္ဂိုလ်တတ္တဝါတွေပေါ်တယ်လို့ထင်တယ်ဟာမင်းသားမင်းသမီးတွေဆိုတာပုဂ္ဂိုလ်တတ္တဝါတွေလေသူကတတ္တဝါတွေပေါ်လာလားတကယ်ပါလေအဲပုံရိပ်တွေပေါ့မျက်စိပေါက်ဆိုရင်တော့သူကပုံရိပ်တွေပေါ့မနှောပေါက်ဆိုရင်တော့ပါလေဓမ္မယုံဖြစ်သွားပြီဟာလားအဲမျက်စိပေါက်ကရုပ်ရှင်ကြည့်ရင်တော့သူကယူပါယုံပုံရိပ်သူကပုံရိပ်ချင်းတော့မတူတော့မျက်စိပေါက်ကဆိုရင်ပါလေယူပါယုံပုံရိပ်မနှောပေါက်ဆိုရင်တော့ပါလေဓမ္မယုံပုံရိပ်တွေပေါ်တာဟဲ့နာပေါက်ဆိုရင်တော့တတ္တယုံတတ္တယုံအတန်ရိပ်တွေပေါ်သူကပေါ်တာဟဲ့နှာခေါင်းပေါက်ဆိုရင်မလဲဂန္ဓာယုံအရိပ်တွေပေါ်တာပဲသူကမှန်တောင်ဆိုတာတော့ပါလေအရိပ်တွေပေါ်တာဟဲ့လားဒါကဗမာလူပြောလိုက်တာစာလူဆိုရင်တော့အာယုံပေါ်တာအာယုံအရိပ်တွေပေါ်တာပေါ့အာယုံကသူကအရိပ်နဲ့တူတာပေါ့သူကပုံစံပဲသူကဖန်းဆုပ်ထားလို့မရဘူးဟဲ့တီဗီပေါ်ကဟဲ့လားကြည့်တယ်အရိပ်တွေပေါ်နေတယ်သူကအရိပ်တွေပေါ်တော့ဖန်းဆုပ်လို့မရဘူးလေသူကဒီကွက်ပြီးဒီကွက်ပါလေပြောင်းနေတာတော့ပုဂ္ဂိုလ်တတ္တဝါကျတော့ဖန်းဆုပ်လို့ရရတာဒေါ်ဆိုင်ရင်ပဲလို့ဖန်းဆုပ်လို့ရတယ်ဒေါ်ဆိုင်ရောင်တွေးလိုက်တော့ဓမ္မယုံပေါ်တယ်ဆိုတော့ဖန်းဆုပ်ထားလို့ရတာမရဘူးသူပရမတ်ကကျတော့ဖန်းဆုပ်ထားလို့မရဘူးသူပြဉ္ညက်ကြီးတွေကကျတော့သူအထေကိုကြီးတွေနဲ့သူကပါလေအဲဆုပ်ကင်ပြလို့ရတယ်ပေါ့ပြဉ္ညက်ကကျတော့သူကဆုပ်ကင်ပြလို့ရတယ်အာဒါဒေါ်ဆိုင်ရင်ဒါဖိုးတုတ်ခလာအကောင့်ထေကြီးရောက်လာတော့ကင်ပြလို့ရတယ်ဟာဒါတော့မတကယ်ကပရမတ်အနေနဲ့ပြောရင်တကယ်ကင်ပြရတာဖိုးတုတ်မဟုတ်ဘူးဘာဖြစ်သွားရည်ဖိုးတတ်ပါယုံကြီးတကယ်ကတော့ထိလိုက်ဖို့တော့မဟုတ်ဘောဓပါယုံကြီးမြင်လိုက်ရပါလေပုံတံကြီးကွာဟုတ်လားအဲ့တော့ဒါပေမဲ့လူတွေကဘယ်လိုတင်လဲဆိုတော့မြင်လိုက်ရင်ယူပါယုံရုပ်လို့မသိဘူးအဲ့ဒါလူကိုမြင်တယ်လို့ထင်တယ်ပုဂ္ဂိုလ်တတ္တဝါကိုမြင်တယ်လို့ထင်တယ်တွေးလိုက်ရင်လည်းပါလေအဲ့ဥပမာဖောင်းဝင်းကြောင်းတွေးလိုက်တယ်ဆိုရင်လည်းဘာဖြစ်လဲဒါတကယ်ဓမ္မယုံပေါ်လာတာဒါပေမဲ့ကြပါလေကွာအာဒီလူပုဂ္ဂိုလ်တယောက်ပေါ်လာတယ်လို့ပါလေခင်းနေတယ်ကွာအဲ့အဲ့ဒါကကွာလွဲနေရလေဒါကြောင့်မို့သူကဒီတာရဲသမီးရဲ့မတွေးနဲ့ဆိုတာပေါ်တယ်မြောက်သူကပုဂ္ဂိုလ်တတ္တဝါအနေနဲ့ပေါ်တယ်လို့မယူဆနဲ့လို့ပြောတာသူကပုဂ္ဂိုလ်တတ္တဝါအနေနဲ့ပါလေပေါ်တာမဟုတ်ဘူးတကယ်ဘာအနေနဲ့ပေါ်ရလဲသူကမျက်စိပေါက်ကပေါ်ရင်သူကယူပါယုံအရေးအနေနဲ့ပေါ်တာသူကဟုတ်လားအဲမနှောပေါက်ဆိုရင်ပါလေဓမ္မယုံအရေးအနေနဲ့ပေါ်တာဟုတ်လားဓမ္မယုံကလည်းအရေးအနေနဲ့ပေါ်တာသူကအဲဒါပေမဲ့လူတွေကအဲ့ဒီအရေးအနေနဲ့ပေါ်တယ်လို့မသိဘဲနဲ့အကောင့်ထဲလိုက်ကြည့်ပါလေရှိတယ်လို့ထင်းနေတယ်။ဦးအိမ်မက်မက်တယ်ဆိုရင်လည်းဒါပါလေ။ဓမ္မယုံအရေးအနေနဲ့ပေါ်တာပဲလေ။ဒါပေမဲ့ကိုကပါလေဟာတကယ်ပဲခွေးကြီးလိုက်တယ်တကယ်ကြီးပဲဟာလားအိမ်မက်ထဲမှာလူတွေ့တယ်ဆိုရင်လည်းတကယ်ကြီးပဲဟာလားလူကြီးရောက်လာတယ်ကျွန်တော်ဝမ်းအဲဝမ်းတာဝမ်းနေတယ်ဒါပါလေဖြစ်ကြတာပေါ့သူက။အဲသူကအရေးကိုအကောင့်တင်တယ်ဆိုတာအဲ့ဒါပဲလေ။တကယ်ပေါ်ရမြပါလေ။အာယုံအရေးတွေပဲ။မျက်စိပေါက်ကဆိုရင်ယူပါယုံအရေးတွေပဲဟာလား။နားပေါက်ဆိုရင်တတ္တယုံအတန်အရေးတွေပဲဟာလား။အတန်လည်းဖန်ဆုပ်လို့ပြတာမဟုတ်အရေးတွေပဲသူက။ဟာလား။အဲမနှောပေါက်ဆိုရင်လည်းပါလေဓမ္မယုံအရေးကြီးပဲပေါ်ရသူအရေးကြီးပဲပေါ်တယ်လို့မထင်မဲနဲ့လူရရပါလေအကောင့်ထဲကြီးရောက်လာတယ်ကြက်ကြီးရောက်လာတယ်ဝက်ကြီးရောက်လာတယ်ပုဂ္ဂိုလ်တတ္တဝါကြီးကဟာလားအကောင့်ထဲလိုက်ကြီးရောက်လာတယ်ပေါ်လာတယ်လို့ပါလေထင်းနေတယ်သူအဲ့ဒီတော့ကိုသူကဒိဋ္ဌိဖြစ်ပြီးတော့ဟာလားကိလေသာတွေဖြစ်ကြတာပေါ့ဟာလားအဲသူကအဲ့တော့သူက
ဒီယုတ်တရားနဲ့တရားတွေကိုနားလည်ထားရင်ဒီကပေါ်လည်းမရပါလေယုတ်တရားနဲ့တရားတွေကြီးပဲသွားဟုတ်လားဒီကအာယုံ6ပါးဆိုရင်လည်းသူကယူပါယုံတတယုံခန္ဓာယုံဖောတပယုံရတယုံကကြတော့သူကယုတ်တရားအဲဓမ္မယုံကကြတော့နန္တရားပေါ့နန္တရားတဲမှာပါဝင်တာပေါ့သူကအဲ့လိုအဲသူကအဲ့လိုနားလည်ရမှာအဲ့တော့ဆရာတော်ကြီးကတော့သူကဒါရေးသမီးရေးတွေကိုပန်မထောင်နေတယ်ဟုတ်လားဓမ္မယုံပြစ်မပေါ်စေနဲ့ပေါ့ဟုတ်လားမမပေါ်လိုက်ရင်လည်းဒီကသာသမီအစ်စ်မဟုတ်ဘူးဓမ္မယုံဆိုတာဒီကတော့နန္တရားပဲသူကဟုတ်လားအဲဟုတ်လားအဲအဲအဲ့တော့သူကဘာလဲဆိုတော့ယုတ်တရားနန္တရားတွေကိုဘာလဲစင်ញင်ရမယ်သူကဟုတ်လားဝေဒနာခန္ဓာပေါ်ရင်ဘာလဲအဝေဒနာခန္ဓာဟုတ်လားတင်ညက်ခန္ဓာပေါ်ရင်ဘာလဲတင်ညက်ခန္ဓာဟုတ်လားစေတနာလေးပေါ်ရင်ဘာလဲအဲတင်ခါရခန္ဓာသူကအဲ့လိုမျိုးပေါ့ဒီယုတ်တရားနန္တရားတွေကိုစင်ញင်ရမယ်သူကယုတ်တရားနန္တရားတွေခန္ဓာ၅ပါးတရားတွေကိုပဲသူကမှန်ထောင်ရမယ်ဆိုတော့သူကတင်ကြားထားမှသိမှာဟုတ်လားတင် जा သားမှတိမှာဒါကတော့ဟုတ်လားယုတ်တရားဒါကတော့ဝေဒနာတရားဒါကတော့တင်ညာတရားဟုတ်လားဒါကတော့စိတ်ဒါကတော့ဟုတ်လားစေတနာအဲ့လိုပါလေတင် जा သားမှသူကစင်ကျင်လို့ရပါလေနမုတ်ဆိုရင်ဘယ်လိုစင်ကျင်တတ်မှာအမှန်တော့ဖြစ်တာချင်းကအတူတူပဲသူကဟုတ်လားလူတယောက်ကိုမြင်တာပဲဟုတ်လားအဲ့တော့အခုသားပါတော့ဘွားစိုးနဲ့ဟုတ်လားအမေနဲ့အခုလှမ်းကြည့်တယ်မမြင်ဘူးလားမြင်တာပါဟုတ်လားအမြင်ချင်းတူလားတယောက်နဲ့တယောက်အမြင်ချင်းတူလားသားလုံးမြင်အဲအဲဟုတ်တယ်အမှန်မှန်ကသူကမြင်ခွင့်ရတူတူပဲတူတူပဲမြင်ခွင့်ရတော့တူတူပဲဒီပုံပဲဟုတ်လားဇပင်းမှာဇပင်းနေရာမှာအမဲမြင်မယ်ဟုတ်လားအင်ကြီးနေရာမှာထားပါတော့အဖြူမြင်မယ်ပစိုးနေရာမှာတကယ်အမြင်ရတူတူပဲဘာမှမတူတာလဲဆိုတော့တင်ညာမှာသွားမတူတာတင်ညာကပါလေတယောက်ကငါသားဖြစ်နေတယ်တယောက်ကငါတူဖြစ်နေတယ်ဟုတ်လားအဲတကယ်လို့မေရီကိုလာရင်ပြောပါလေငါဆရာဖြစ်နေတယ်အမှန်မှန်မြင်ခွင့်ရတော့ပါလေတူတူပဲလေသူကမမအမြင်ရတူတယ်မတူတာပါလေတင်ညာမတူတာဒါပေမဲ့လူတွေကတော့အလွယ်ပြောကြတာပေါ့လေအတယောက်နဲ့တယောက်အမြင်မတူဘူးလို့ပြောကြတာမမအမြင်မတူတာမဟုတ်ဘူးမြင်ခွင့်ရတော့ပါလေအဲတူတူပဲသူကသူကတင်ညာမတူတာပေါ့ဥမာကြောင်လေးတစ်ကောင်ကိုထားပါတော့အားလုံးဝိုင်းကြည့်ဟဲ့လားဝိုင်းကြည့်မယ်ဆိုရင်တွေ့ပါလေပုံကြောင်ဖြူလေးကြည့်ရင်ပါပဲတွေ့ပါလေကြောင်ဖြူလေးပဲတွေ့ပါပဲဒါပေမဲ့တယောက်ကကြတော့ပါလေချစ်စရာလေးဟာဗတ္တိတာဆိုရင်ကြွားလေဟာအဲတော့ပါတော့ဟဲ့လားအဲမုံစရာလေးဒါဒီလိုဖြစ်နေမှာပေါ့အဲ့တော့အဖြူလေးလို့မြင်တာအမြင်အာရုံချင်းရတော့ပါလေတကယ်ပါလေတူတူပဲသူကတင်ညာမှာပါဖြစ်သွားတယ်တယောက်ကချစ်စရာလေးဖြစ်သွားတယ်တယောက်ကမုံစရာလေးဖြစ်သွားတယ်အဲတင်ညာကတမတ်ပုံတွေ꿰သွားတာပေါ့သူကအဲသူကအဲ့လိုမျိုးပေါ့သူကအဲ့တင်ညာမှာဘာလို့꿰သွားလဲဆိုတော့အဲ့ဓမ္မယုံမှာပေါ်ပုံကြီးနေပါလေမတူဘူးလေဟုတ်လားအဲ့တော့သူကဟိုဒီတိုင်းမဲ့ဒီကဟိုဆရာကြီးဥစိုးနေဆိုတော့ပြောတာရှိသေးတယ်သူကအဲ့ဒါကြပ္ပဤတကောက်ပါလေချထားဟမ်ချထားထားလာပြီးတော့ပါလေအော်ခိုင်းအဲ့ဒါကြားလာတော့ပါလေတူတူပဲဒါမဲ့ဟိုချက်အဲ့ဒီချက်တောင်ပဲတယောက်စီပြန်ပြောဆိုရင်မတူဘူးသူကဗမာကြားတော့ပါလေအော်ကြီးကိုလို့ပြောတယ်သူကနောက်တခါဖွင့်ပြဝင်လာရမတူဘူးသူကနိုင်ငံသားမှဆိုရင်နိုင်ငံသားတော့မှတနိုင်ငံနဲ့တနိုင်ငံမတူဘူးသူကစပိန်ဆိုရင်ကီကီကီတဲ့သူကအဲ့ဒီကျက်တောင်ကီကီကီလို့ကြားတယ်မမဒီဒီတာမဲအဲကတကယ်ချက်ကတော့အော်ဤအော်အဲအဲ့လိုအော်တာသူကတကယ်ကတော့အော်ဤဟုတ်အဲ့လိုကြီးလဲအော်တာမဟုတ်ဘူးလေအဲတော့အော်ဤအဲအဲ့လိုဒီအော်တာပေါ့ဒါအဲ့ဒါကိုလူတွေကပါလေအဲကိုကြားတယ်လို့ပြန်ပြောကြတယ်သူကအဲ့လိုမျိုးပေါ့သူကအမြင်ကတူတူပဲအဲမြင်ဝင်းပေါ်မှာမှဆိုရတော့ပေါ့ဟလာဟိုဒါကတော့ခွေးဒါကတော့အဲဟိုအမြင်ချင်းတူတူပဲဆိုရတော့ဒီမြင်ဝင်းကိုပဲဒါကတော့ချစ်စရာလေးဒါကတော့မုန်းစရာလေးဒါကတော့ကြောက်စရာလေးပါလေဖြစ်သွားတာအခုဟိုမှာတော့ရှိသေးတယ်ဒီ TV channel တွေမှာလေတရေကိုသူကဘာလို့နေလိုက်တောင်ရှာနေကြသေးတယ်အဲသူကတရေကိုကြောက်စရာလို့မယူဘာလို့ယူရလဲလေးလားအဲလေးလာစရာလို့ယူတာဟလာအခုလူတွေဟိုချိုးကြတော့ပါလေတရေဆိုတာနဲ့ကြောက်နေပြီအတန်ကြားရတယ်အဲ့သူတို့ကြတော့မကြောက်တဲ့ပြင်သူကအမဖြူးပြဲပြီးတော့လိုက်ရှာပြီးတော့အမမောင်ထဲမှာသူကအဲ့သူကအဲ့ဒီကတရေကြီးတွေ့တော့လဲပါလေဘာဘာအနေနဲ့တွေ့ပါလဲပုံတဏ္ဍာန်အနေနဲ့ပဲတွေ့မှာပဲလေဟဟာပုံတဏ္ဍာန်အနေနဲ့တွေ့မှာပဲသူကဟဟာအဲ့ဒါတော့ပုံတဏ္ဍာန်ကဟဟာဟိုတရေလည်းဟုတ်ချင်တယ်ဟုတ်မယ်သူတို့ဟဟာတခါလေသူတို့ရေကြီးထဲဖြတ်သွားရပါရေကြီးထဲဖြတ်သွားတာမျိုးစုံဖြစ်နိုင်တာပဲလေအဲ့ဒါပေမဲ့သူကတရေလို့ယူဆရာကြီးလည်းရှိတယ်ပေါ့လေဟုတ်လားဒါမှမဟုတ်ပဲနဲ့ဟိုဘယ်လိုပြောမလဲအဲတခြားအကောင်မလောင်နေဖြတ်သွားတာဒါလည်းဖြစ်နိုင်တာပဲအဲသူကအဲ့တော့သူကပေါ်ရမြပါလေတကယ်ရတော့ပါလေအာယုန်နေကြီးပဲတကယ်ရတော့မျက်စိဘောက်ကပေါ်ရင်ပါလေယူပါယုံဆိုတဲ့အရေးဟုတ်လား
နာပေါက်ဆိုရင်ပါလေတတရုံဆိုတဲ့အရိပ်ဟုတ်လားမနောပေါက်ဆိုရင်ပါလေဓမ္မယုံဆိုတဲ့အရိပ်ပေါ်လာဟုတ်လားဒါပေမဲ့လူတွေကအဲ့ဒီအာယုံအရိပ်တွေလို့သိလားမသိဘဲနဲ့သူကပါလေမြင်လိုက်တာနဲ့ဟာငါတားပဲဟုတ်လားအကြာလိုက်တာနဲ့ဒါချက်တံပဲဟုတ်လားတကယ်အတံပဲကြားတာသူကချက်မပါဘူးဟုတ်လားဆရာကြီးဥစိုးလင်းလို့ပေါ့ဆိုပြောလို့ပါထုတ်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 ဆိုပါလေအဲဆိုင်ကေပါတကယ်ထုတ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 ်တည်းမှာဆိုင်ကေမပါဘူးတကယ်ဒီအဲ့ဒါမော်တာလည်းမယ်ဒီကမော်တာတချို့ဟိုကြုံကူတွေပါပြီပါဆိုတော့တကယ်အဲ့ဒီတံမျိုးပဲကြားပဲဒီကအဲအဲဒီအဲမော်တော်သွားရင်လည်းထုတ်ကြားတာပဲဟုတ်လားအဲဒါပေမဲ့ကုန်းပေါ်ဆိုတော့ဆိုင်ကယ်ဖြစ်နေတာလေရေချောင်းခီးသွားတဲ့လူတွေထုတ်စိန်တော့သွားပါမော်တော်ဖြတ်သွားတယ်လို့မှာပဲမမအတူတူပဲအဲ့ဒါအင်ဂျင်မျိုးစားတွေတချို့အတူတူပဲတကယ်ဒီတံပဲထွက်တာဒါပေမဲ့ကိုကကာလမားနဲ့ညီတော့ဆိုင်ကယ်ဖြစ်နေတာအဲချောင်းမေးမှနေတဲ့လူကြတော့မော်တော်ဖြစ်သွားတာတကယ်မျက်စိနဲ့လည်းမမြင်ရဘူးနားလည်းကိုအတံပဲဝင်တာမော်တော်ဝင်တာမဟုတ်ဘူးစိုက်ကယ်ဝင်တာလည်းမဟုတ်ဘူးသူကဒါပေမဲ့ရှေးစိတ်ကသူကအတံပဲကြားတာဟုတ်သူကနောက်စိတ်ကပါလို့လိုက်တယ်ဒါကမော်တော်ဒါကစိုက်ကယ်ဒီလိုဖြစ်သွားတာအခုလည်းဒီတိုင်းပဲရှေးစိတ်ကပါလေဒီပုံစံပဲမြင်တာဒီပုံစံလေးမြင်တာမြင်တော့ပါလေသူကငါသားလှုပ်လိုက်တယ်အဲ့ဒါအမေကငါသားလှုပ်လိုက်ပြီးတော့ဟာလာဖော်ဆိုရတော့ပါလေငါတူလှုပ်လိုက်တယ်တကယ်အမှန်မှန်မြင်လိုက်တာပါလေပုံတံတံပဲမြင်တာအမမပုံတံတံကိုတယောက်ကဘာလုပ်ထားလဲငါတားလုပ်ထားတာတယောက်ကဘာလဲငါတူလုပ်ထားတာတကယ်တော့အခုတားနေပြီးတော့အခုကိုရီးယားတို့ဘာလို့မှခွဲစိတ်ပြုပြင်တာလေရှိတယ်ကြားဦးတယ်မလားရှိတယ်ဟဲ့အခုတားတချို့တွေလေနှာခေါင်းတွေဘာတွေပြင်လိုက်မယ်ဗစက်တွေဘာတွေပြင်လိုက်မယ်ဟာလာအကုန်လုံးပြင်ဆင်နေနိုင်ရုပ်ကြီးအောင်ကဘာလဲမပြောင်းပါဘူးလားအဲပြောင်းပြီးတော့အခုပြန်လာကြည့်အမေမှတ်မိမလားအမမမိတော့ဦးလေဟာအဲဟိုအလားပြောရင်တော့ပုံတံပြောင်းသွားရင်ငါသားလို့တည်ဦးမလားမတည်တော့ဘူးဒီတကယ်မင်းရပါလေပုံတံကိုပဲမှတ်ထားတာပုံတံပြောင်းလိုက်ကြည့်အခုဒါကတော့ရုပ်ဖြက်လာကြည့်ဟလားရုပ်ဖြက်စကားလည်းမပြောဘူးဆိုရင်မတည်ပါမလားမတည်ဘူးလေသူကတကယ်ပါလေမြင်ရတာပုံတံပဲသူကပုံတံကိုဘာလို့ထားလဲငါသားလို့လိုက်တာဒီကရှင်းစိတ်လို့ခေါ်တဲ့မြင်စိတ်ကပုံတံပဲမြင်တာနောက်စိတ်တင်ညာရပါလေအဲ့ဒီပုံတံကိုငါသားလို့လိုက်ဟုတ်လားအဲ့ပုံကံလည်းပြောင်းသွားရောငါတားပါလေမဟုတ်တော့ဘူးဖြစ်သွားတယ်ဒါကြောင့်မို့လေလူစိုးတွေကိုဟဲ့လားရဲကလိုက်ဖမ်းနေတာလူစိုးကဘာဖြစ်လဲရဲကိုမမိရဲကလိုက်လာပြီဟဲ့လားမိခင်ကြီးဆိုရင်တချို့ရုပ်ရှင်တွေပဲဘာလို့လိုက်လဲနှကမ်းမိုးတွေတက်လိုက်တယ်အဲမျက်မှန်တွေတက်လိုက်တယ်ဟဲ့လားဇပေးကဘာလို့လဲအတုတွေပဲတက်လိုက်တယ်အော်ရဲကမှတ်မိသေးလားလူစိုးလို့တည်သေးလားဘာလို့မတည်ရောလဲအဲ့သူကပုံကံကိုပဲလူစိုးလို့မှတ်ထားတာတော့ပုံတံပြောင်းသွားရင်လူစိုးလို့မတည်တော့ဘူး။သူကလူတွေကပုံတံကိုပဲဟာလားရှေးစိတ်ကပုံတံပဲမြင်တာသူကအဲ့ဒါကိုသူကလို့ပေါ့လူစိုးပဲလူကောင်းပဲမှတ်ထားတော့ပုံတံလည်းပြောင်းရောလူစိုးလူကောင်းလို့မဟုတ်တော့သူတင်ညာမမှတ်နိုင်တော့ဘူးပေါ့သူကထွက်လာပြီဆိုတာမလာပါဘူး။ညာဘူး။ကျွန်တော်ကမ်းနေတယ်။နောက်ညောင်းနေကြတယ်ခေါ်တယ်။အဲအချိန်သိနေတာ။အဝေးဆိုပြတ်တယ်။7နိုင်တိစောင့်မယ်။ဟုတ်တယ်။7နိုင်ကျော်စောင့်မယ်လား။ဟောရေးရအဝေးအောင်ရှုပ်တယ်ခေါ်တယ်။ပြတ်တယ်။ခရူးကစားရင်အမေအောင်ကျွေးမကောင်း။အမေအောင်ကျော်ပါ။ဘာလို့ရုပ်ကြီးသဘော။တဘောလေးရဲ့ဘောဆိုဘောတိုင်းသူကဝရိယမရှိဘူးဒီဟောရဲ9နိုင်10နိုင်မှာဟိုကောင်မလေးတွေဆိုဝင်းဆိုလဲသပင်ညက်စားအဲ့ကောင်မလေးကဖျားရှစ်အရင်ရှစ်ကိုးတာတွားရင်အစောကြီးရောက်ရောက်မရောက်ဖျားရှစ်ကိုးနေတယ်